ဒီအချောင်းနိုင်ပုံတွေတွေ့တေရွယ်ကိုပြည့်စုံပါခင်ဗျာ။အားကြီးပြည့်စုံတဲ့ဒီသေဝဟာ၎င်းအဝါလေးနောက်တော့ကောင်းဗျာ။၎င်းအဝါလေးနောက်တော့ကောင်း